ကမ္ဘာမှာလူသိနည်းတဲ့ဆင့်အာကြီးနိုင်ငံလို့ဆိုနိုင်တဲ့ဂျပန်နိုင်ငံရဲ့အတိတ်ကအမေကန်နေပြည်ဖြစ်တဲ့ဟော့ကာရိုကျွန်းမြောက်ပိုင်းမှာဒီဇမဘာလ6ရက်တနေ့လာနေ့ကဆီးရီးလေ့ကျင့်မှုအတွင်တင်ကားရွေနဲ့ဒါဇင်နဲ့ခြီးတဲ့စစ်သားတွေကပြည့်ခက်လေ့ကျင့်မှုတွေပြုလုပ်ခဲ့ကြပါတယ်။ပြိုင်ဘက်ရုရှားနဲ့ပင်လေပဲခြားတဲ့ဂျပန်ဟာပိုင်တဲ့အတွင်မကြသေးမီကတရုတ်နဲ့ရုရှားစစ်တပ်တွေတုံးမြင့်လာနေချိန်နဲ့တိုက်ဆိုင်တဲ့ယခုလိုဆီးရီးလေ့ကျင့်မှုကိုမီဒီယာတွေကိုဖွင့်ချပြသခဲ့ပါတယ်။ ဒီဘဒတရင်တောက်တွေမြဲမြဲတွေ့ရှိရဖို့အခွင့်အလမ်းနှဲပါတဲ့အစိုးပါစည်းရေးလေးချို့မှုကိုကိုရရကြာဆက်လက်လှောက်ဆောင်မှဖြစ်ပြီးမြေပြင်ကာကွယ်တပ်ဖွဲ့တွေရဲ့တပ်ဖွဲ့ဝင်1300ခန်းပါဝင်ပါရယ်တနင်လာနေ့ကရာနဲ့ချီတဲ့စစ်သားတွေဝန်းရံပြီးတပ်ဖွဲ့အလံတွေကိုလွှင့်ထူထားတဲ့တင်းကားတွေဟာရန်သူဒုံးဂျီသုံးမဟုတ်တန်ကြက်ကရန်တွေကိုကိုစားပြရတဲ့ပြစ်မှတ်တွေကိုတိုက်ခိုက်ခြေမုံခဲ့ကြပါရယ် ဒီဘန်းဟာ၎င်းရဲ့ခန်းစစ်စွမ်းယူကိုအာရုံစိုက်ထားပြီး၎င်းရဲ့တက်တွေအတွက်စစ်တန့်ဆိုတဲ့ဝေါ်အာရာကိုဂရုစိုက်ရှောင်ရှားခဲ့ပါတယ်ဒါပေမဲ့အကြောက်ခံပြောဆိုနေတဲ့တရုတ်မြောက်ကိုရီးယားနဲ့ရုရှားတို့အပေါ်၎င်းရဲ့ပိုင်နဲ့နယ်မြေနဲ့စစ်ဖက်ဆိုင်ရာအကျိုးစီးပွားတွေကိုခုခံကာဝဲဖို့ဂျိုးပန်းနေချိန်မှာ လူကြိုးအရာရှိတွေကစစ်တပ်အထွတ်ပုံမောအားကောင်းတဲ့အခမ်းကဏ္ဍနဲ့ကာကွယ်ရေးအသုံစည်းတိုးမြင့်ပေးရေးအတွက်နိုင်ငံသားတွေရဲ့ကြဲကြဲပြန့်ပြန့်မကျေနပ်မှုတွေကိုဖေးဖယ်ထားဖို့တွန်းအားပေးလျက်ရှိပါတယ်။ဒါကြောင့်200သိန်းဒေါ်လာဘီလီယံနဲ့ချီတဲ့စစ်လရင်အစီး1000နီးပါးနဲ့ဖြတ်သန်းမိုးတွေရေငုတ်သင်းမိုးတွေဒါဇင်ပေါင်းများစွာကိုဝယ်ယူပြီးအင်အားတိုးချဲ့နေပါတယ်။ဒီအတွေ့ ဂျပန <owad> ်စစ်တပ်ဟာပြည်တိန်ပြင်သစ်တို့နဲ့အပြိုင်ဆိုင်ဖြစ်ပြီးအကောင်အဆုံးလက်နဲ့ကိရိယာတွေကိုငွေကြီးပေးဝယ်ယူဖို့ကြိုးပမ်းမှုမှာအရှိန်ရော့သွားမယ့်အခြေယောင်မပြပါဘူး။ဒီခေတ်ခေတ်ဂျပန်ဟာအမေရိကန်၊ရုရှား၊တရုတ်၊အိန္ဒိယတို့ပြီးရင်ကမ္ဘာလုံးဆိုင်ရာစစ်ရေးအင်အားမှပြင်စမအဆင့်နိုင်ငံအဖြစ်ရပ်တည်နေပြီး၎င်းရဲ့ကာကွယ်ရေးအသုံးစရိတ်ဟာ2021ခုနှစ်အတွင်းနိုင်ငံပေါင်း140မှာအဆင့်6နေရာမှာရပ်တည်နေခဲ့ပါသေးတယ်။